ਪਾ ਕੇ ਸਾ ਲੈ ਤਜੀ ਜਵਾ ਗਾ ਪਾ ਚਾਂ ਛੁ ਲੋ ਲੈ ਐ ਦੇ ਰੇ ਪਾ ਲਾ ਲੋ ਗਾ ਮਖੇ ਸੇ ਸਖਾਂ ਅਪਿੰ ਗਾ ਕਿਨ ਦੇ ਮਾ ਥਾ ਦੇ ਖੇ ਦੇ ਬਦੂ ਰੇ ਲੈ ਪਾ ਕੇ ਸਾ ਲੈ ਤੇਯੂ ਮਿਊ ਦਾ ਟਿਯੋ ਨੇ ਤੇਯੂ ਮਿਊ ਦੀ ਨਿਯੋ ਬੇ ਮਖੇ ਸੇ ਬੇਂ ਟੋ ਟੋ ਮਿਆ ਮਿਆ ਨੇ ਅਸੂਯਾ ਖੁਨ ਪਿਉ ਦੇ ਕੁੰ ਪਿਸੀ ਦੀ ਟੋ ਟੋ ਮਿਆ ਮਿਆ ਗੋ ਲੋ ਲੀ ਕਾ ਤੂੰ ਨੇ ਜ਼ਾ ਲੋ ਬਗੋ ਚੋ ਪੀ ਤੇ ਜੇ ਨੇ ਰੇ ਐ ਰਿਓ ਐ ਰਿਓ ဘယ်လူစုခိုင်းကမှဓမြခိုင်းကမှမတားဆီးနိုင်အောင်မိုက်ကြီးတွေမခွဲရအောင်စောင့်ရှောက်ပေးဖို့အပေးယူလာလို့တာဆိုပဲခေါ်ခဲ့သမအောင်ဒီကိုဟုတ်ကဲ့ဟုတ်ကဲ့နေပါအောင်ခင်ဗျားတို့ကဘယ်ကတော့ဝါလို့ကဝါဝါဝါကဘာမှပြပေါ့အမျိုးသားပါအဲဟော်လီကအမျိုးသမီးနှစ်ယောက်ကတော့ပြည်ကြီးသူစစ်စစ်တွေပါဝါလွေလော်လီကစုံချင်းပြီးခုရဲ့ဟိုဘက်သတ်မှတ်ထားတဲ့နယ်မိတ်ကြီးရအောင်တာဝန်ယူပေးဖို့ပါပဲအဲအစ်ဆိုရပိုင်လေအပင်ကတော့လွန်ပြောက်ဖို့ကတော့အဝါလို့ပါတော့ဝါလို့တာဝန်ယူပါမယ်အေးလေရှင့်အမျိုးသမီးတွေကိုလည်းနားလည်အောင်ကြောက်ကြလိုက်ပေါ့ဒီအလုပ်ကိုလက်ခံဖို့အတွက်တရံတဝက်တော့အခုချက်ချင်းပေးရမယ်နော်အားကျေဆော်လာနီဒီကုံးစောခေါ်စစ်ချင်းရောက်ကြရပန်းတဲ့定錢你同意吗他的话能相信吗你放心吧听说家庭形式很守信用的人不必担心大哥请你给他吧ဒီနေ့နဲ့ဒီဘောတူပါတယ်ခင်ဗျာ။ကောင်းပြီလေ။ဒီညကျွန်တော်စကားမှာပဲနေကြပေါ့ဟုတ်လား။ခင်ဗျားတို့ကပါလာတဲ့တိတ္တရရှိတယ်မလား။အဲ့ဒါလေးကိုကျွန်တော်သိထားမယ်။သိချဘာမှမပြောပါဘူး။ဟမ်။ကဲ။ကောင်းပြီနိုင်ကြ။ဟဲ့ကျမေ။ဒီကောင်လေးတိတ္တရယူတာသိမသိ။မတော်တဆများတိတ္တရတွေကအဲ့အကြောင်းအကိုကြီးတို့ခက်တာပေါ့ဒီလက်ထည်ကြီးတွေထည့်ယူမလားမင်းဆိုတာကိုကဲမတော်တဆတိတ်တာဖွင့်နေတွေ့တာမင်းနဲ့လုံမလဲဟမ်အတန်နေစမ်းပါအမယာမိစဉ်ကြိတ်ကြတာကဲလေဒါချင်းနဲ့ပြေးရတယ်ဟေးစောစောကဘုဘက်ထွက်သွားတဲ့ပောက်ကနင်းနဲ့ဘာတော်တယ်နေကောလာအေးမင်းရကြလာဟမ်ဘောဘမတယောက်ကဘယ်သွားလဲဟမ်ဟာမင်းနေရကြလာမဖြေစမ်းမအောင်ဘယ်သွားလဲကျော်လာအာမသိဘူးလေမသိဘူးဒီမဲ့နေအပြိုလားဟုတ်လားဟမ်မကြည့်ရတာတော့အပြိုနဲ့တူတယ်နင်းပြေဆိုရင်နင်းကိုငါချိုက်တယ်ဟမ်အိုးတရားမှာလည်းဗမာစကားတော့မတတ်ဘူးစစ်။နင့်ချီရတာရှက်တယ်လို့ကြောက်တယ်လို့။ဒီမှာထောက်ခဲမှာ။အပားလေးတွေကလည်းหนีတော့ပါ။အဲ့ဒီပားလေးတွေနှစ်ခုကဒီမှာထောက်ခဲမှာ။နင့်ကငါချင်းလို့ပါ။ကဲကဲဟိုးဟိုးလှပါ။တေးမှာကလည်းအမမအမတေးမှာကဲဘယ်နဲ့ဘောမထားသမအောင်ထားသမအောင်ဗျဟမ်ပြည်ကြီးသူရဲ့ရုပ်ကခမရောတက်တဲ့နောက်နေတာပါခမရဘလောက်ပဲရုပ်ဖြစ်ဖြစ်ပလဲအနဆိုတာလေဝရံဖြစ်ရလေသိသိတယ်သိသိတယ်တည့်ရဆိုတဲ့အကြောင်းကြားတာရိုးရိုးပြပါလားရှင့်ဘာကြီးလို့လူကိုဖက်ညားတာလဲဟမ်ဘယ်လိုရုပ်ဖြစ်လာလားငါသိတယ်သူပြီးတော့ပေါ့ခုတော့အမလေးပဲရာဇဝမကြီးဥပဒေပြင်ပရောက်နေတယ်ဗျာမကြီးပဲဟာအိုးဒါတော့ကျမ်းပါပေါ့အိုးရှင်ဟာဘလောက်ပဲဝန်ကြီးပဲဖြစ်ဖြစ်လေတရားနီလန်းကြတယ်လူတယောက်ဖြစ်တယ်လို့ကျမကယုံကြည်ထားတာအခုတော့လာကားဖြစ်ပြီပေါ့ဒါနဲ့များဗျာဟာကျုပ်ကိုအေးကောကျော်တက်ပြီတော့ကျောက်ကိုဝိုင်းပြီးခမ်းဖို့နော်အားကြာကောင်းပါလေဗျာအိုးဂျာရှင်အချိန်မှားပါလေရှင်အင်းကခိုင်းထားရဲ့ဥဖို့စိတ်ကသတိကိုတည်င်းဖို့လို့ရှင်းအောင်လာဖမ်းညံ့တာကဲပါအမလေးအမဘာမှမသိဘူးတကယ်ပါခုလည်းကျောက်ကိုဖမ်းရအောင်လာရမလားဟမ်ဒီမှာကိုမြရတယ်ရှင်ဆွဆွဲကကျမခံမယ်ကဲကျမမှအချိန်ရှိတော့ဘူးရှင်တို့လက်ထဲရောက်နေပြီတတ်ချင်တယ်တတ်ပြလိုက်လေကဲပါဗျာစိတ်မရှိပါနဲ့ကျောက်ကစနေတာပါအခင်းစင်တိတော့ရင်ဒုက္ခတွေရောက်ကုန်မှာမို့ဓမ္မမနေ့ကရွာထိတ်ကိုလိုက်ဖို့ကျွန်တော်စီစဉ်ထားပြီကျောက်အမေကိုဖြူးလိုက်ဖြူးစတဲ့ကျေးဇူးကိုလည်းကျုပ်ကမေ့ပါနော်ကဲစိတ်အေးလဲနေနေခဲ့ပြီတော့ဟုတ်ကဲ့ကဲအော်ဟိုကျွန်တော်ကိုမြရတယ်ဟမ်ခဏနေပါဦးရှင်ခဏဘာလို့ကိုကျွန်မလေးဟိုရှင့်ပေါ်
这刚谁的那方面就在那里我那个皮肉马拉路我比较累累六年前那位比他的沙月底下来所以你要能接他的欧沙龙我你什么吗是这个发表的老党比赛你了嗯我姑娘的阿妈婆不露天呢这个赛了没得不觉得这个天哪个 OK 好的有哦哼，来了来了，弟。嗯。我娘们嘞。有。被掐的只有贵阳长地拉的。不累赘送照给我先发来发嗯好累累了废话没就你打我就好了吧没关系了不要你弄了呀最弄了呗这次我让你来不是了敲哪位不累送送照送给我又要提起谁过你就让你来给了去敲哪位你妈你要打铁好的天生机长我不叫真的出来陪伯爱叫叫这第一样你别了嘿嘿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 嘿
好比来么进来嘞。哎呀，阿龙我当忙问差役，都不话说我，阿孙子大为有多爱，家庭怎样？好吗你？啥子没啥的，妹妹你家庭怎样？
Stereo na radio so jo the the mye. De la che che mong ni. Yau shin min na so swe. Kit dia tama cho ro ga. Kita mu san nya ngwe so kit paw te gi da. Myama sai pinya shin sain nit khan ni na twa twa bi ji so pe da ja ba de. A tan nya ko lo e wa u san ne e wa ko kin u ro kwe la. Maha ne studio ma a tan phai u pe da ja bi.ရနာတော်တေးတော်ရင်ဒီမျိုးတွေကိုတန်းလေစပယ်ဦးတေးတော်ရင်ကတာဝန်ယူထုတ်လုပ်ဖြတ်ကြည့်ပါကြောင်းချစ်တော်တာရှင်အပေါင်းတို့ခင်ဗျာYou're so
Yeah.